လွန်ခဲ့တဲ့နှစ်တွေကလေးကအပူတန်းကိုပိုပြီးခန်းစားရတဲ့မြန်မာနိုင်ငံအလဲပိုင်းဒေသဟာတဖြည်းဖြည်းမြင့်တက်လာတဲ့အပူချိန်ကိုအခုနှစ်ပိုင်းတွေမှာပိုပြီးခန်းစားလာရပါတယ်။အပူတန်းခန်းစားရတဲ့ဒေသတွေမှာအပူတန်းကြောင့်ဖြစ်ပေါ်တဲ့ဝေဒနာတွေမခန်းစားရဘူးကြိုတင်ကာကွယ်ဖို့လိုအပ်ပါတယ်။ဒါကြောင့်ဒီနေ့မှာတော့အပူတန်းကြောင့်ဖြစ်တဲ့ယောဂဝေဒနာတွေကိုဘယ်လိုလူတွေကပိုပြီးသတိထားကာကွယ်ရမလဲဆိုတာကိုပြောပြပေးပါမယ်။အချိန်ကြာမြင့်စွာအလုပ်လုပ်သူတွေဒါမှမဟုတ်နေဘူးထဲမှာလေ့ကျင့်ခန်းလုပ်သူတွေနှလုံးယောဂသွေးတိုးနဲ့စီးကျူယောဂလိုနတ်တာရှိယောဂရှိသူတွေခန္ဓာကိုယ်ကနေအပူကိုလူငယ်တွေလိုထိရောက်စွာမထုတ်လွှတ်နိုင်တဲ့ကလင်းငယ်တွေနဲ့တကြီးရွယ်အိုတွေအဝလွန်သူတွေအရေးပြက်လေရှိသူတွေဟာအပူကြောင့်ဖြစ်တတ်တဲ့ယောဂဝေဒနာတွေကိုခံစားနိုင်ရကြည်ပုံများတာကြောင့်ပုံမူတည်ထားတင်ပါလေခန္ဓာကိုယ်ဟာပုံမှန်ထပ်ပို့ပြီးအရင်နဲ့တက်တူတက်တွေဆုံးရှုံးတာကြောင့်အရေးရမကတောက်တုံးမှုဟာလေအပူရှက်ချင်းဖြစ်စေနိုင်တဲ့အကြောင်းရင်းတစ်ခုဖြစ်လာနိုင်ပါလေ